ဆာလံကျမ်းခန်းကြီးတရား41အငယ်1မှ5အိုးထာဝရဖျားကိုရော့ကိုအကျွန်ုပ်အော်ဟစ်ပါ၏အလင်းမြန်ကြွလာတော်မူပါကိုရော့ကိုအော်ဟစ်သောအခါအကျွန်ုပ်ဤစကားတန်ကိုနားထောင်တော်မူပါအကျွန်ုပ်ဤပတ္ထနာသည်မိရှုသောနန္တာဘောင်းကဲ့သို့၎င်းလက်ကိုခြီချင်းသည်ညံဥယံပူဇော်တကာကဲ့သို့၎င်းရှေ့တော်၌ပြင်ဆင်လျက်ရှိပါစေသောအိုးထာဝရဖျားအကျွန်ုပ်ဤနှုတ်ရှိမှကင်းကိုထားတော်မူပါအကျွန်ုပ်၏နှုတ်ခမ်းတကားကိုစောင့်တော်မူပါဒူးဆိုက်ကိုပြုတ်သောသူတို့နှင့်အတူအကျွန်ုပ်ပါ၍မတရားသောအမှုဒူးဆိုက်အမျိုးမျိုး၌ကျင်လည်စေခြင်းဟာအကျွန်ုပ်၏စိတ်နှလုံးကိုမကောင်းသောအမှုရာသို့သွေးဆောင်တော်မူပါနှင့်ထိုသူတို့၏ခဲပွေစားပွေတို့ကိုအကျွန်ုပ်မစားပါစေနှင့်ဖြောက်မတ်သောသူသည်အကျွန်ုပ်ကိုဒဏ်ခတ်ပါစေသောယေရှုရှိပါလိမ့်မည်ဆုံးမပါစေသောကျွန်ုပ်ဥကောင်းကိုလိမ့်သောစီဖြစ်ပါလိမ့်မည်ထ၍ပြုတော်လဲအကျွန်ုပ်မငင်းပါယခုမူကားသူတစ်ပါးပြုသောအာဓမအမှုတစ်ဖက်၌ဆုတောင်းရပါ၏အငယ်6မှ30သူတို့၏အကဲမှုတို့သည်ကြောက်တွင်းနားမှလွတ်၍အကျွန်ုပ်၏စကားကိုကြားရကြပါ၏ထိုစကားလဲချိုပါ၏မြေပေါ်မှချင်းကိုခုတ်၍ခွဲတကဲ့သို့မရဏနိုင်ငံတကားဝမှအကျွန်ုပ်တို့၏အယိုးများတို့သည်ကိုယ်ပြားလက်ရှိကြပါ၏။အိုးဖျားရှင်ထာဝရဖျားကိုရော့ကိုအကျွန်ုပ်မျှော်ကြည့်ပါ၏။ကိုရော့၌ခိုလုံပါ၏။အကျွန်ုပ်၏အသက်ကိုသွန်ပစ်စေတော်မူပါနှင့်။အကျွန်ုပ်ဖို့ထောင်ထားကြသောကြော့ခွင်းမှ၎င်း၊ဒူးဆိုက်ကိုပြုသောသူ၏ညွတ်မှ၎င်း၊အကျွန်ုပ်ကိုလွတ်စေတော်မူပါ။ထို့သောအကျွန်ုပ်သည်လွန်သွားသောအခါမတရားသောသူအပေါင်းတို့သည်မိမိတို့ကြော့ခွင်းတည်းသို့ကြားကြပါစေတော်။